မြောက်မနဲ့တန်းလဲ20နဲ့ပြည့်တယ်လုံးမကြည့်နဲ့အခုတော့လုံးချေဖို့လာလောက်တာမဟုတ်ဘူးနော်ဟုတ်ပြီဒါကြိုးစားပူတယ်တို့တို့တင်ပါဒီရွာလေးဘလောက်တည်းဝေးတယ်လဲဆိုလို့ရှင်ဒနုပြည်မြို့ကမြို့ကနေပြီးတော့အကျော်ဆိုတဲ့အဲဒီချောင်းကူတရားကြီးထိရောက်အောင်ကိုမနိုင်ဘူးလောက်နင်းနေစလောက်မောင်းအောင်ပါလေအချောင်းကူတရားကြီးကျော်ပြီးမှတခါကြေးရွာတရွာရဲ့လမ်းတွေကနေတခါနိုင်ဝဲလောက်ကျွန်တော်တို့ခက်မောင်းဝင်လာရပါတယ်ဒီလမ်းတစ်လျှောက်ဟာမော်တော်ကားသွားလာထားတဲ့ပုံမမြင်ရပါဘူးလဲတော့မှသွားလာဖို့ခက်ခဲရှားပါတဲ့နေရာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖြတ်တန်းဝင်လာတဲ့တစ်လျှောက်မှာကြည့်ရပေးတဲ့အလုံးအထူးထူးဆန်းဆန်းဝိုင်းကြည့်ကြပါရယ်ဆက်ကြပပဝင်ရောက်လာတဲ့မပြည့်မတွေ့ဘူးတဲ့ကားတူဖြစ်လို့ပါအဲ့လောက်ဝေးလံခေါင်ဖြားတဲ့နေရာဒနုပြွာနေပြီးတော့တနအိနီးပါးလောက်ကျွန်တော်တို့မောင်းဝင်ပြီးတော့ဝင်လာတဲ့နေရာမှာဒီဒေသမှာနေတဲ့ဒီလိတ်ချောင်းလေးကြည့်ရကဒီလူကလေးတွေနေနေမြို့ပြလူနေရာကိုတွားရောက်ပြီးတော့ကွန်ပျူတာသင်တန်းတွေသင်ဖို့ဆိုတာဘလို့မှအဆင်မပြေနိုင်တဲ့ညီသားရှိပါတယ်ဒီလိုဒေတာကလေးတွေအတွက်အခမဲ့တင် जा ခွင့်ရတဲ့အတွက်ကြောင့်တို့ကအိမ်မက်လေးလားလို့တော့ထင်အောင်မားနေကြပါတယ်အဲ့တော့ကျွန်တော်တို့ဟာ6တွေ့လုံးတော့ကွဲလူဆဲဆဲဥလေးတွေကိုရေလေးတွေလိုက်ဖြန်းပေးနေကြတာပါပြည်ပြီးသားအိုးတွေကိုရေလိုက်လောင်းနေကြမယ်အစားတကယ်လိုအပ်တဲ့နေရာကိုတကယ်ထိအောင်ဝိုင်းဝန်းကူညီပေးကြဖို့မြန်မာပြည်ကိုချစ်တဲ့မြန်မာနိုင်ငံသားအပေါင်းကိုလက်တွေ့ဖြစ်စဉ်များနဲ့ကျွန်တော်တို့ကတင်ပြပါတယ်ဝိုင်းဝန်းကြိုးပမ်းပူးပေါင်းဆောင်ရွက်ပေးကြပါအခုလိုမျက်စိတငယ်နားတငယ်နဲ့ကြည်လက်တွေမှာနေတဲ့အင်းအားအများဆုံးလူဒန်းစားတွေကလူငယ်တုတွေအသိဉာဏ်ပညာဆင်ခြင်တို့ရတဲ့မြန်မာ့ကိုကျွန်တော်တို့တတ်နိုင်တဲ့နေရာကဝိုင်းဝန်းကြိုးပမ်းကြဖို့လိုပါတယ်။ဒါမှကျွန်တော်တို့နိုင်ငံရဲ့နှိမ့်ချဆင်းရဲခဲ့တဲ့အခြေအနေအထွေထွေကနေပြီးတော့လွန်မြောက်ပြီးတော့ဒီလိုကလေးလေးတွေအနာဂတ်တွေသပ်ပဖွံ့ဖြိုးတဲ့သူတို့တွေဥဆောင်တဲ့ကောင်းမွန်တဲ့အနာဂတ်တစ်ခုကိုကျွန်တော်ရရှိမှာပါ။ဒါမြန်မာလူမျိုးပေါင်းဖွံ့ဖြိုးတိုးတက်ကိုင်ရဲ့အပတ်စဉ်22ခုမြောက်နယ်လက်ခမဲ့အခြေခံကွန်ပျူတာနဲ့အင်တာနက်သင်တန်းကလက်တွေ့မြင်ကွင်းနေဖြစ်ပါတယ်။ဘယ်သတင်းစာမှမပါပါဘူး။ဘယ်ကြာနေမှလည်းမသိပါဘူး။ဘယ်သတင်းတော့မှလည်းစိတ်ဝင်စားပါဘူး။ဒါမှမဟုတ်ကျွန်တော်တို့အလုပ်တွေဆက်လုပ်နေပါတယ်။